တရားမြတ်တာလွတ်လပ်ခြင်းနဲ့မသွေးဒုပြေဒုမြေနိုင်ငံတော်တချင်းကိုခေါင်းပြတ်ဆက်စီဆွဲခေါ်သွားတဲ့မြင်ကွင်းမျိုးညပတ်တခေကုံဆုံးသွားပြီဆိုတဲ့ကြီးညာချက်ဟာဖာအိမ်ကလွတ်ပြစ်လိုက်တဲ့ကွန်တုံးလိုအာလာဝကဒေါသဟုံဟုံကျုံဝါချင်းချောက်ကြောင်းမဲ့စပွဲဆွဲအောင်ပြလေတီမဲဓမ္မသီလခြေအောင်ပြားပြားမှောက်ရတစ္ဆာကြီးလူသားရဲ့တိတ်ခါပုတ်ထမင်းတလုံးနဲ့လဲရန်ငင်းဆန်အန်ခဲကြွာယုံကြာဆုံးခဲ့ရသူများအေးဒါပေမဲ့တော်လန်ရဲကိုတီဗီမှာမပြဘူးနိုင်ငံတော်သချင်းတရား Dead Matter Version နဲ့ထွက်လာတယ်ကွန်တုံးကုမ္ပဏီတွေကဖုန်းလုံးဝမကိုင်းတော့ဘူးငါရှုံးပါစေတရားနိုင်ပါစေငါရှုံးပါစေတရားနိုင်ပါစေငါရှုံးပါစေတရားနိုင်ပါစေမျိုးမစစ်တွေကြာဆုံးရင်ငါတို့ဘော်ရီကငါတို့ဘောကိုကင်ပြီးငိုတွေးမဲ့အချိန်မှာငါတို့ကသေးနဲ့ကော့ပန်းရမယ်ငါတို့ဟာပျော်လို့တန်မုံတီးနေတာမဟုတ်ဘူးငါတို့မှာလက်နက်တွေမရှိဘူးငါတို့မှာတန်မုံတွေပဲရှိတယ်ငါတို့မှာအာဏာမရှိဘူးငါတို့မှာတန်မုံတွေပဲရှိတယ်တီးကြတီးကြတီးကြတန်မုံတီးလာဟာငါတို့ကတော်လန်ရေးပဲတီးကြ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 တန်မုံတီးလာဟာငါတို့ကအောင်မြင်ရေးပဲတီးကြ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 ညမာလေးရဲ့အုတ်ဂူမှာကျဲပန်းတွေဆင်ကြမယ်ဒီနေ့ဒီတခါຫນွေဦးမှာခွေးယူးတွေကိုမူးမိုက်ခွင့်မပေးနိုင်ဘူးဒီတခါຫນွေဦးမှာပြည့်ဖူးတွေဝေစာပွင့်လန်းဆန်းရမယ်ဒီတခါຫນွေဦးမှာပြည်သူအလံဟာလေနဲ့အတူဝဲပြန်နေရမယ်ငါတို့ငယ်ငယ်တော့မိကုန်နိုင်တယောက်တည်းခုလူငယ်အားလုံးဟာမိကုန်နိုင်နေကြီးပဲမိကုန်နိုင်ကိုစောက်စောက်ကြမိကုန်နိုင်ကိုမိကုန်နိုင်တွေကိုဝေးရံကြလူကြီးတယောက်ပေါ်လာတိုင်းပေါ်လာတိုင်းကဘာကြီးအလုရှုပ်ရပါလေ။ငါဖျားတယ်အမုန်းများချစ်စ်တော့ငါနေမကောင်းဘူး။ဆယ်နှစ်ဆေကားကြီးငါတော့တယ်ငါနေမကောင်းဘူး။လူဘဝမှာဂျောကဖြစ်လိုက်ဆေးကူးလိုက်ပျောက်လိုက်မကြီးခွင့်နိုင်ပါဘူး။ငါတို့ထမင်းဝိုင်းထိုင်တော့ကျိုင်းကောင်တွေပြန်လာပြီ။တနိုင်ငံလုံးရုတ်ထွက်နေချင်းခမရရုတ်တက်နေတာစိတ်တန့်ရဲ့လား။ခမရမိသားစုမျိုးရိုးစင်ဆက်တခြားလို့ပြည်သူတရေခွက်ပက်လက်မျောခံနိုင်တာတေချာရဲ့လားခမရသားသမီးတွေခမရကြောင့်စစ်ပနဲ့ရက်နေရချင်းမင်းအောင်လိုင်းရဲ့သားသမီးတွေကြည်ကြည်တက်ချမ်းသာလာမုဒိတာပွားနိုင်ရဲ့လားခမရမြေခမရမြစ်တွေလူတန်းစေးကိုရုပ်ကန်နေရချင်းမင်းအောင်လိုင်းရဲ့မြေမတွေပြည်ပနိုင်ငံတစ်ခုမှာတိတ်တဆိတ်ပညာတွေတည်ယူခွင့်ရနေမှာတကယ်မြစ်တာပွားနိုင်ရဲ့လားနောက်ဆုံးများခမရတို့နွားတွေလို့တရားဝင်ပြောခံထားရတဲ့လက်နက်ကင်စစ်အာဏာယူရဲ့လက်အောက်မှာရုံးတက်ရတာပျော်ရဲ့လားยงเตยอ่ะปျော်เย่ล่ะเผยยงตั้วมั้ยโซไรอเมยยงตั้วมั้ยโซไรเจนเราหม่องหนมอาชิยะเนี่ยแหละเจนเราอนาคตกูใส่ลงไม่ได้อเผยไอ้มาณีบาอเมยไอ้มาณีบาต้ายปี่เนี่ยหลูမျိုးด้วยไอ้มาณีบาเจนเรามีบะเจซูซับไม่ได้มะเน่เพียงเจนเราหม่องหนมล้ําหมอถั่วอนาคตกูถွန်เย่ใส่ပြောပါအောင်มั้ยတရက်တွေကြေလုံးနဲ့အမှန်တရားရဲ့အမိန့်နဲ့ရှင်တို့ရုံမာမှုကိုတစားစီခြေပြစ်မယ်ပြီးတော့အမှန်တရားရဲ့အမိန့်နဲ့စောင်းရဲ့နှင်းပွင့်တွေလည်းရဲရဲတောက်တိုက်စစ်ဆင်ကြမိုးရဲ့ဆွတ်ဆူမှုလည်းရဲရဲတောက်တိုက်စစ်ဆင်ကြတရားသောတိုက်ပွဲအတွက်ကျမတို့နှလုံးသွေးကိုစတဲ့အဲ့ဒီຫນွေဥကိုတလက်မမအပါမကန်ကြရရေး2021 UNESCO ကမ္ဘာကဗျာနေ့အထိမ်းအမှတ်နိုင်ငံတကာကဗျာပွဲတော် online မှာပါဝင်ဖို့ဖိတ်ကြားခံရပါတယ်ရုရှားကကြီးကြပ်စီစဉ်တာဖြစ်မှန်းသိရတဲ့အတွက်ကြောင့်မပါနိုင်ပါဘူးငါတုံ့ပြန်မှုဟာမြန်မာလူထုကိုကိုစားပြုပါတယ်လို့ပြောပြီးကျွန်တော်ညင်းလိုက်ပါတယ်ຫນွေဥမှာကဗျာရွတ်ချင်းနဲ့တိုက်ပွဲမဝင်ဖြစ်ပဲကဗျာမရွတ်ချင်းနဲ့တိုက်ပွဲဝင်ခဲ့သလိုဖြစ်သွားပါပြီကြံကြံဖတ်မှန်ဗျာယုံပြည့်သူများကုသိုလ်ပွားတောင်းတဲ့ဆုတွေပြည့်ပါစေယုံမတက်သူမနှောဖြူတွေ့သူတိုင်းကချစ်ခင်စေယုံမသွားပဲအိမ်မာမြဲနတ်လူသာဓုခေါ်ပါစေယုံမတက်ခါသာသာရာတန်းပြီကောက်ွယ်နိုင်ပါစေနှလုံးသားတွေကတော်လဲတဲ့ငါတို့
let piare ti si sin twa de pin le kwe mon dai a win le ma la de de lo twa le ma twa de u khmyar lo ti da ma nga lo wa taye re nga lo a te bi da di da kha that te ye bwa sat dai chao lan ni me nga lo taye re nga lo wa te bi da nga di ni lo channel de khu ya ma la so bi phan ji de te che che mi tan jao nga ye ain ni jin re ya ain da ga o la khao ja de wa sin ne wa jao ga yi ba jao nga yi ba paw la ro jao jao lo pye တကယ်မကြားခဲ့တာကိုကြားခဲ့တာပါဖြစ်နိုင်ပေမဲ့ဒါလက်သင့်ခံနိုင်စရာအကြောင်းပြချက်မျိုးတော့မဟုတ်ဘူး။နောက်ကျောင်းပြန်လို့မရတော့လို့ကိုတို့မရခဲ့တဲ့ကလေးတွေဟာကိုတို့မနေရတဲ့ခေတ်ထဲမှာလက်နဲ့ကင်ကြပြီးအထက်အမိန်ကအစအောက်လက်ကျွန်စိတ်ကိုစားတဲ့အိတ်မြစ်ထဲမျိုးပြီးတော်လှန်လိုက်ကြတယ်။စိတ်ရဲ့အစိတ်အပိုင်းတစ်ခုစီဟာစိတ်စိတ်ချင်းမမိတ်မတုံတဆတ်ဆတ်ချိတ်လို့ငါဟာတောင်ပေါ်ရှော့ကြခဲ့တဲ့မစိမ့်ထက်လေရင်ခွေးမှာရက်နေတဲ့ဥကိုနေထီအောင်မှုမရှိပဲရောက်လာခဲ့တဲ့ဂံပါလီလက်တိုက်တွေပေါ်တွဲလောင်းပြုတ်ကျတည်တည်နေရတဲ့ EBC ကကျွမ်းကျင်လို့တာပြီးတော့ရှေ့ပြောင်းလို့တာတပင်တွေရဲ့အုံနောက်ရိပ်ပင်တွေနိုင်ရံတွေတဲကဓာတ်တွေရဲ့နရွက်ထဲခွေးအိတ်နေကြရင်ဒီနေရာမှာနှစ်ချို့အင်းကြီးရဲ့ခြေချင်းဝတ်ပေါ်တနည်းတဘူးမီးပြူဟာတွေနဲ့နေ့စဉ်တစ်စိ6ခံနေကြရ ငါရဲ့မျက်နှာပေါ်ကမြေကြီးဟာခြေမွားထားတဲ့လူအယိုးတွေဖြစ်တယ်။ပြိတ်သားမပါတဲ့ကဆက်ခွေတွေကအနှစ်90ငါတို့မကြခင်အမြန်ဆုံးအဆုံးတက်လိုက်ရမယ်တချင်းတစ်ပုတ်။ဒီနေ့တော့တူညီရဲ့နှလုံးသွေးစီစဉ်ပုံနဲ့ငါတို့ကိုဘယ်သူကမှအဆက်အသွယ်ဖြတ်တောက်လို့မရတော့ပါဘူး။ခင်ဗျားတက်ထားတဲ့မတ်ကခင်ဗျားအလံတော်ခင်ဗျားတင်နေတဲ့ပို့စ်ကခင်ဗျားကျွေးကြော်တယ်ခင်ဗျားရောက်နေတဲ့အရာကခင်ဗျားသပိတ်စကန်ခက်ကာလာရဲ့မိခင်တွေဟာမတရားမှုကိုဆန္ဒမပြနဲ့လို့မပြောဘူးအထက်စင်စလမောင်းမှာခြိပေးလိုက်တယ်ကြည်မထီအောင်လို့သူရဲကောင်းတွေဟာတော်လန်ရေးလက်မများပေါ်မှာလဲဖွေးကဖွေးကရဲလို့စုယုံမိသားတိမ်တွေအောက်မှာမနှက်ခင်းကပြိုကွဲသွားတယ်အရေးတော်ပုံမြို့ရဲ့မြေချမ်းမြေကိုထိုးခွဲထွက်လာတဲ့အိမ်အမရေပွဲတဲ့ကောင်ကတန်မြို့ရဲ့ကောင်းရင်မှာအရှံပဲရှိနေတော့မယ်လို့ဆိုလက်ကောက်ဝက်ကိုဘလောက်လီလီမပြေရမယ်လက်သီးစုပ်တွေကောင်းအောင်ကတီတို့လူလိုမသာမောစီကျော်အလေအဲ့ပြည်ပြတ်မဲ့သာကောင်းအောင်ကတီတို့လူလိုမသာမောစီကျော်အလေအဲ့ပြည်ပြတ်မဲ့သာ